ကိုမျိုးရံအောင်တဲ့ကိုတမရော်ကကွယ်ဦးစည်းချုပ်ကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်ကနေဝေဖန်ရေးသားတဲ့စာနဲ့ပတ်သက်လို့ဆက်သွယ်ဥပဒေပုံမှန်66ကြာကြီးနဲ့ဆွဲချက်တင်ခဲ့တာလွန်ခဲ့တဲ့နိုဝင်ဘာလကတည်းကဖြစ်ပါတယ်။ဒီအမှုနဲ့ပတ်သက်လို့ကိုမျိုးရံအောင်တဲ့အမှုရှင်ဆိုင်လာတာလီလာကျော်ခဲ့ပါပြီ။ရှင်ချင်းမောင်စက္ကွန်နဲ့ချင်းရှိခဲ့ပြီဖြစ်ပေမဲ့
အမှုကိုဆက်လက်ရင်ဆိုင်သွားဖို့ပဲရှိတယ်လို့မတ်ချူချူအောင်ကဆိုပါတယ်။ဒါ့အပြင်ကိုမျိုးရံအောင်တင်းရဲ့ကျမ်းမာရေးအခြေအနေကလည်းကောင်းမွန်လျက်ရှိတယ်လို့ဆိုပါတယ်။စပြီးတော့ဆွဲကလေးကနိုဗ ెంబ ာလကလေးကစတာအခုဆိုရင်လေးလကျော်သွားပြီပေါ့နော်။နိုဗ ెంబ ာဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီပေါ့နော်။အဲအမှယုံချင်းတွေထက်ချင်းတာရှိရဲ။ဟိုမြို့နယ်ကနေပြီးတော့အမှုတွေကိုခင်ဆက်တက်တာရှိရဲပေါ့နော်။လေးလကျော်ပေါ့နော်။အဲ့ဒီဆက်ချက်တင်နေဆိုပြီးတော့မှဟိုဒီဘက်ကဟိုကိုမျိုးရံအောင်တင်းလို့ပဲအချင်းထွက်ချက်တွေကိုအကုန်လုံးဆက်စစ်မယ်ဆိုတော့နောက်ထပ်ထပ်ပြီးတော့ရင်ဆိုင်သွားဖို့ကနောက်ထပ်ကြာအောင်လည်းလုပ်ပါရစေ။အဲ့ဒီအချိန်ညာတော့သူကတော့ကျမကြီးကောင်းပါတယ်။ပြီးခဲ့တဲ့နှစ်ပတ်ကနေခရိုင်က sorry မြို့နယ်ကနေဟိုဆက်ချက်တင်တဲ့အမှုကိုခရိုင်တစင်ထပ်တက်တယ်ပေါ့နော်။အမှ28ရက်နေ့ကနေဖေဖော်ဝါရီလ28ရက်နေ့ကနေခရိုင်ကအမိန့်ချတယ်ဆက်ချက်ပဲထပ်တင်တယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီမြို့နယ်ကိုအမှုတွေပြန်ကြလာပြီးတော့ထပ်ပြီးတော့ဆက်စစ်ပြီးတော့ရင်ဆိုင်သွားဖို့ပဲရှိပါတယ်။ကိုမျိုးရံအောင်တင်းရဲ့နောက်တစ်ပတ်ရုံးချင်းကိုတော့လာမယ့်မတ်လ15ရက်နေ့ကိုချိန်ဆခဲ့ပြီးတရားလုံးကိုထပ်မံစစ်ဆေးသွားမှာဖြစ်ပါတယ်။